င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ၄ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့ BNI အဖွဲ့ဝင်အဖွဲ့အစည်းတွေကသတင်းထောက်တွေပေးပို့ထားတဲ့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့သတင်းလွှာတွေထဲမှာတော့ကချင်ပြည်နဲ့စကိုင်းတိုင်းအဆက်ကတာမြို့အနီးကစစ်ရေးအခြေအနေကဘလို့ရှိနေသလဲ။လိုက်ကိုပြည်သူစေယုံကိုပြန်လည်ပတ်နေပြီဖြစ်ပေမဲ့လုံလောက်တဲ့စေကူတာမှုမရှိသေးဘူးလို့ပြောဆိုနေတဲ့အကြောင်းသတင်းပေးပို့ချက်ကချင်ပြည်ချီပွေဒေသကရေဘေးဒုက္ခသည်တွေဘာတွေလိုအပ်နေပါသလဲစစ်မှုထမ်းဥပဒေသစ်အရာအမတ်စင်သုံးတင်နန်းပေးဖို့လိုအပ်တဲ့လူငယ်တွေကိုစစ်ကောင်စီကဘလို့စုဆောင်နေသလဲအပါအဝင်တခြားစိတ်ဝင်စားစရာသတင်းလွှာတွေကိုစုစည်းတင်ဆက်ပေးထားပါတယ်ခုတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်စစ်တွေမြို့ဗျိုင်းဖြူရွာမှာတော့ဖမ်းဆီးတပ်ဖြတ်ခံရသူအရက်သား86ယောက်အထိရှိလာတယ်လို့ AA ကထုတ်ပြန်ပါတယ်ဗျိုင်းဖြူရွာကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီကတော့အာရခတ်တပ်တော် AA ရဲ့ရုံမှကောက်ကျစ်တဲ့ဝါရဖြတ်မှုလို့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကပြောဆိုထားပါတယ်နရင်ဂျရာအေးမြတ်ခိုင်ကစူးစီးထားပါတယ်ရခိုင်ပြည်စစ်တွေမြို့ဆက်ရိုးကြရက်ွက်ဗျိုင်းဖြူရွာမှာပြီးခဲ့တဲ့မေလ29ရက်နေ့ကနေဇွန်လ4ရက်နေ့အထိအရက်သား86ဦးကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တယ်လို့ရခိုင်မျိုးသားအဖွဲ့ချုပ်ရဲ့ဇွန်လ4ရက်နေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ကတပ်ဖြတ်ခဲ့တဲ့အထဲမှာအမျိုးသမီးတွေလည်းပါဝင်ပြီးအနည်းဆုံးအမျိုးသမီး3ဦးကတော့မတင်းကျင့်တပ်ဖြတ်ခံခဲ့ကြရပါတယ်။အခုလိုစစ်ကောင်စီအုပ်ချုပ်ရေးအောက်မှာရှိနေသေးတဲ့စစ်တွေမျိုးနေကကြေးရွာတရွာမှာအပြစ်မဲ့ပြည်သူတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်မှုမျိုးကတော့လုံးဝမဖြစ်သင့်ဘူးလို့နိုင်ငံရေးလေလာသုံးသပ်သူဥဖေတန်းကပြောဆိုပါရယ်။ပြည်အနိုင်ရရှိရတဲ့ပြည်သူကိုတရားခံလုပ်တာတို့ပြည်သူတွေကိုတပ်ဖြတ်ပြီးတော့ဆေးရဆောင်မှုကျွံလို့ဒါတွေကတမိုင်းမှာအာမိကြောက်လို့မရနိုင်တဲ့အမဲဆက်တီပြည်သူတွေရဲ့နာကျင်မှုတွေအဲ့ဒါပဲအမြင်နဲ့ရှေ့အရင်းနဲ့ကြံခဲ့တယ်မင်းတို့ကျွန်တော်ထင်ပါတယ်။ဒါအပြင်စစ်ကောင်စီဟာရခိုင်ဒေသအပါအဝင်မြန်မာတိုင်းနိုင်ငံလုံးမှာဆေးရဆွေးမှုတွေကိုပေါ်ပေါ်ထင်ထင်ပြုလုပ်နေတာဟာအာဏာသိမ်းပြီးနောက်ပိုင်းကစပြီး3နှစ်ကျော်ရှိလာပြီဖြစ်တယ်လို့မြန်မာနိုင်ငံအရေးလေလာသုံးသပ်သူဦးသံစွန်းနိုင်ကပြောပါရယ်အခုဒီစစ်စာဒီကြံဖက်မှုကဒီဆိုင်တနေရာတဲ့ဘုံပေါ်နေတပီလုံးမှာကျွန်တော်တို့အနှံ့ပြကျူးလွန်နေတာဖြစ်တဲ့အတွက်တချို့ကိစ္စတွေမှာအဲကျွန်တော်တို့ပေါ်ပေါ်ထင်ထင်ပြောနေတယ်တချို့ကိစ္စတွေမှာနော်ကျွန်တော်တို့ဟိုပေါ်ပေါ်နေနေမပြောနိုင်နဲ့ပြောခွင့်မရတဲ့အနေထားမျိုးတွေရှိတာလို့တော့ကျွန်တော်တို့ရခိုင်ပြည်သူလူကလည်းနားလည်ပြီးလို့ပါတယ်လို့ထင်ပါတယ်ဒါပေမဲ့စစ်ကောင်စီကတော့ဗျံဖြူရွာဒေသခံတွေအစုလိုက်အပြုံလိုက်တပ်ဖြတ်ခံရမှုဟာအာရခတ်တတော် AA ရဲ့ရုံမှကောက်ကျစ်တဲ့ဝါဒဖြန့်မှုန်းတာဖြစ်တယ်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူဘိုးရှုပ်စောမင်းထွန်းကပြောဆိုပါတယ်အဲ့ထက်မှာပါတယ်ကျွန်တော်တို့အာ AA ရဲ့ရုံမှကောက်ကျစ်တဲ့ဝါဒဖြန့်မှုဖြစ်တဲ့လူ40လောက်တိစုံတယ်လို့ပြီးရင်ကျွန်တော်တို့အမျိုးသမီးကိုအရမပြုကျင့်သွားတယ်ဆိုတဲ့ကိစ္စမျိုးဖြစ်ပျက်ခဲ့ခြင်းမရှိပါဘူးစစ်တွေမျိုးပြန်ဖြူရွာအစုလိုက်အပြုံလိုက်တက်ဖြတ်ခံရမှုဟာလူမျိုးတုံးတက်ဖြတ်မှုမြောက်တဲ့ဆရာဆွေးမှုဖြစ်တယ်လို့လဲရခိုင်ကလူ့အခွင့်အရေးတက်ကြွလှုပ်ရှားသူတွေကပြောဆိုကြပါတယ်ဒီလူသက်မှုဟာဒီနေ့ခေတ်သစ်သမိုင်းမှာအလွန်ရက်ဆက်ကြမ်းကြုတ်တဲ့လူရဲ့ဖြစ်တာကြောင့်ကျူးလွန်သူတွေကိုအမြန်ဆုံးအရေးယူဆောင်ရွက်ပေးဖို့ကိုလည်းရခိုင်ဒေသခံတွေကလိုလားနေကြပါတယ်။ကချင်နဲ့စကိုင်းအဆက်ကတာမြို့နယ်မှာစစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်ဖွဲ့တွေအကြားထိတွေ့တိုက်ပွဲတွေမနေ့ကဖြစ်ပွားခဲ့တယ်လို့ကတာပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအပြောပြထားပါတယ်။ကတာမြို့နယ်ရဲ့၃မိုင်ပတ်ဝန်းကျင်မှာရှိတဲ့ရွာတွေကိုစစ်ကြောင်းပတ်ထိုးနေတဲ့စစ်ကောင်စီစစ်ကြောင်းနဲ့ထိတွေ့မှုတွေဖြစ်ခဲ့တာဖြစ်ပြီးတော့တိုက်ပွဲကနိုင်ဝက်ကြကြာမြင့်ခဲ့တယ်လို့ကတာပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တယောက်ကပြောပါတယ်။သူတို့အပြင်မြို့ပြည်မတွေထွက်နေကြလို့လည်းနည်းနည်းအောက်ဘက်မှာတော့ထိတွေ့မှုတွေနည်းနည်းဖြစ်နေတယ်။မင်းလည်းဝါလောက်ကပါရှင်းလိုက်တော့ပါ။အောက်ကဟိုအောက်ဝဲကြီးဆိုတဲ့ရွာဘက်မှာဟုတ်တယ်ထိတွေ့မှုတွေတာမန်လောက်ပါပဲ။နိုင်ဝက်လောက်ကြာသွားတယ်။တိုက်ပွဲကမနက်၈နာရီကနေစဖြစ်ခဲ့တာဖြစ်ပြီးတော့ကတာမြို့အောက်ဘက်ချမ်း
ဝဲကြီးရွာအနီးတစ်ဝိုက်မှာဖြစ်ပွားခဲ့တယ်လို့ဆိုပါတယ်ကတာမျိုးပေါ်မှာအထိုင်ချတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာမြို့ပတ်ဝန်းကျင်ကိုအင်အားလုံးရင်တုံးပြီးတော့မကြာခဏစစ်ကြောင်းထိုးနေလို့ထိတွေ့တိုက်ပွဲတွေလည်းဖြစ်တယ်လို့ဆိုပါတယ်ကျင်းနေရတော့သူတို့တော့မြို့ကတော့ခါတိုင်းကျွန်တော်ပြောသလိုပါပဲမြို့သုံးပိုင်းတွင်းတော့ပတ်နေတာပါပဲထွက်ထွက်လာရင်တော့ကျွန်တော်တို့တော့ခဏတစ်ဖြုတ်အလိုထိတွေ့မှုတော့ရှိတာပေါ့နည်းနည်းနဲ့ဆယ်နာရီဝက်အလောက်ချင်းပေါ့ဒါပြင်ကတာမြို့နယ်မြို့ပြင်ကပေါ်မမြန်ရွာမှာလည်းပြီးခဲ့တဲ့မေလ၈ရက်နေ့ကစစ်ကောင်စီတပ်နဲ့ကာကွယ်ပူးပေါင်းတပ်တွေအကြားတိုက်ပွဲတွေပြင်းထန်ခဲ့သေးတယ်လို့ကာကွယ်တပ်ဖွဲ့ဝင်တွေဘက်ကပြောပါတယ်ကတာမျိုးနယ်ဟာစကိုင်းတိုင်းဒေသကြီးနဲ့ကချင်ပြည်နယ်အဆက်မှာရှိတဲ့မြို့နယ်ရုံးတွေအခြေစိုက်ရာမြို့ဖြစ်ပြီးတော့2014ခုနှစ်တကောင်စင်းတွေရတော့လူဦးရေ 36,000 ကျော်ရှိတဲ့မြို့ကြီးဖြစ်ပါတယ်ခင်ဗျာအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်စစ်ကောင်စီကလွိုက်ကော်ပြည်သူဆေးရုံကိုပြန်ပြီးတော့လဲပတ်နေပေမဲ့လုံလောက်တဲ့ဆေးကုသမှုတွေမရှိသေးဘူးလို့ဒေသခံတွေကပြောဆိုနေကြပါတယ်။ကန္တရာဝတီ Time သတင်းဌာနကမော်လေးမြန်ကသတင်းပေးပို့ထားပါတယ်။တင့်လေလုံးစစ်ဆေးရေးစတင်ပြီးနောက်ပိတ်ထားခဲ့ရတဲ့လွိုက်ကော်ပြည်သူဆေးရုံကြီးကိုစစ်ကောင်စီကပြန်လည်လဲပတ်နေပြီးပြည်နယ်ဆိုရဘက်ကချီရှုစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့ဇွန်လ3ရက်နေ့မှာထုတ်ဝေတဲ့စစ်ကောင်စီပိုင်းမြမအလေးသတင်းစာမှာဖော်ပြထားပါတယ်။စစ်ကောင်စီဘက်ကဆေးရုံတွေကိုပြန်လည်ဖွင့်လှစ်နေပြီလို့ပြောဆိုနေပေမဲ့ဆေးဝါးကုသမှုခံယူဖို့ခက်ခဲနေသေးတယ်လို့လွိုက်ကော်မြို့ဒေသခံအမျိုးသားတအူးကကင်နရီထိုင်းကိုပြောပါတယ်။ဖိတ်ကြမတင်မတင်ဘူးဆိုတာအဲ့မှာကဟိုတနည်းအားတော့သူ့အနေနဲ့သူတော့သွားတော့သွားနေမှာပဲလေလာနေမှာပဲ။ဒါပေမဲ့ဟိုကုစီစီစဉ်မှုချရမယ်။ဒီရင်ကျွန်တော်တို့ဒီဆေးရုံစီကံရှိတယ်ဆိုတော့အဆင်ပြေတာပေါ့နော်။အခုကဆေးရုံစီကံနေရာနဲ့အဆင်မပြေလုပ်နေပါဘူး။လွိုက်ကော်မြို့မှာပြန်လည်နေထိုင်သူတွေဟာကျန်းမာရေးဆောက်ရှောက်မှုအတွက်စစ်ကောင်စီရဲ့စစ်ဆေးရုံကိုတွားရောက်ကြတယ်လို့ဆိုပါတယ်။စစ်ဆေးရုံမှာတပ်ပိုင်းဆိုင်ရာမိသားစုတွေအတွက်အဆင်ပြေပေမဲ့တမာလူထုတွေတွားရောက်ဆေးကုသဖို့အတွက်ခက်ခဲတယ်လို့ပြောဆိုကြပါတယ်။ပြီးခဲ့တဲ့မေလ30ရက်နေ့မှာလည်းလွိုက်ကော်ပြည်သူ့ဆေးရုံကြီးမှာကျန်းမာရေးကုသမှုဆောင်ရွက်ပေးနေတဲ့ကျန်းမာရေးဝန်ထမ်းတွေနဲ့စစ်ကောင်စီခန့်ပြည်내ဝန်ကြီးချုပ်ဦးစော်မြတ်တေပါဝင်ပြည်နယ်အစိုးရအဖွဲ့တို့တွေ့ဆုံခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်။ကချင်ပြည်ချီဖွေမြို့နယ်မေခမြစ်တစ်ဖက်ကန်းကရေဘေးကျရောက်ခဲ့တဲ့ဒေသခံပြည်သူတွေအရေးပေါ်လိုအပ်ချက်တွေရှိနေတယ်လို့ဆိုကြပါတယ်။မြစ်နာသတင်းချန်နယ်ကမိုင်းနီယာအသေးစိတ်ပြောပြထားပါတယ်။ချစ်ပွေမျိုးနေကန်အရင်ချုပ် area အတွင်းကမြမောပါကျေရွာမှာမေလကုံပွဲရမုန်းဒေသဆော်ရွာတွင်ခဲ့ပြီးရင်နောက်ရွာသူရွာသားတွေဟာပစ္စည်းတွေမှာဘာပဲတင်ဆောင်ခဲ့ရတာကြောင့်ဇေဝအစားအစာတွေနဲ့အဝတ်ထည်တွေလိုအနေကြတယ်လို့ချစ်ပွေဒီတာခန့်သူကပြောပါတယ်။အမလူကနာဖူးနီဖန်နီမရနာကဲမချင်းကမခုတ်သွားတာ။ရေသေးပါလာတဲ့တုံးတွေအရင်နဲ့အရင်လေးနေမကောင်းဖြစ်နေကြရတဲ့ဇေဝတွေလည်းလိုအပ်နေတယ်လို့ကျွန်မကိုလာပြောပြတယ်။ဂျာပင်ဖုန်းနဲ့ပတ်စံတွေလည်းအားလုံးပေါသွားပြီးတော့အမျိုးသမီးတွေဆိုရင်အိုစားတွေအပြင်လာစင်သုံးပစ္စည်းတွေကအစားလိုအပ်နေကြတယ်လို့လည်းဆက်လက်ပြောပါရတယ်။တိတ်အိမ်ဆောင်နေကြဖို့အတွက်မိုးကာတွေလည်းလိုအပ်နေတဲ့အပြင်ဥခွက်ပကံကအစားဆောင်းကောင်းအောင်အိယာနဲ့တကူရီသုံးပစ္စည်းတွေလည်းလိုအပ်နေကြတယ်လို့ဆိုပါရတယ်။ရွာအနီးရချောင်းရီထေကိုအထက်ဘက်မှာရှိတဲ့ချောင်းရီကနေသဆင်းတက်တုံးတွေနဲ့အရွှင်တွေရောပြီးရွာလေးကိုအချိန်နဲ့စီဝင်လာခဲ့တာကြောင့်ရွာအတွင်းကနေနေပျက်စီးခဲ့ရတာပါ။ဒီအလုံးမှာအင်ဂျီ60နီးပါးနဲ့လူဦးရေ180ဦးရှိပြီးရေဘေးကြောင့်နေ42လုံးပျက်စီးသွားပြီးတော့တသားတစင်းလေးပျက်စီးသွားတယ်လို့သိရပါတယ်။ရေစီးနဲ့အတူအမျိုးသမီးကြီးတူဦးနဲ့ကလေးတူဦးမျိုးပါသွားတဲ့အထက်အမျိုးသမီးကြီးကတော့အသေးဆုံးသွားပြီးကလေးငယ်ကတော့ခနာကိုအနံ့တန်းရတန်းချက်တွေရရှိခဲ့တဲ့အပြင်ညဘက်လက်မှာ18ချက်ချုပ်ထားရတယ်လို့ဆိုပါတယ်။ဒါပြင်ချစ်ဖွေမျိုးမရှိတဲ့ဆေးရှောင်းစခန်းမှာလည်းရေဝင်ရောက်ခဲ့တဲ့အတွက်ဆေးရှောင်းတွေအနေနဲ့ဘေးလူရောက်ကိုရွှေ့ပြောင်းနေထိုင်နေကြရတယ်လို့လည်းသိရပါတယ်။ကျိတ်ထုံမြို့နယ်မှာတော့စစ်မှုထမ်းအပတ်စဉ်3အတွက်သတ်မှတ်ထားတဲ့ဥယျာဉ်ပို့ဆောင်နိုင်ဖို့စစ်ကောင်စီကတင်နန်းသားတွေစုဆောင်းနေကြပါတယ်တက်ရောက်လူသူနည်းပါတာကြောင့်လိုအပ်တဲ့အရေးအတွက်ရအောင်ဘယ်လိုမျိုးစုဆောင်းနေပါသလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ဝတင်ဆက်ပေးထားပါတယ်မော်ဘီနယ်ကျိတ်ထုံမြို့နယ်မှာရှိတဲ့ရပ်ကွက်တွေမှာစစ်မှုထမ်းဆောင်ဖို့အတွက်စစ်ကောင်စီတပ်ဖွဲ့ကနေစစ်ခေါ်စာနဲ့တကွာအင်တရာရောက်စစ်ခေါ်နေတယ်လို့ကျိတ်ထုံမြို့ခါတွေကပြောပါတယ်။
ကျိုက်ထူမျိုးနယ်မှာစစ်မှုထမ်းကိစ္စတွေစာရွက်နေတဲ့စစ်ကောင်စီလက်အောက်ခအုပ်ချုပ်ရေးမှုတွေကမကြာခဏတပ်ဖြတ်ခံရတဲ့အတွက်ပြီးခဲ့တဲ့မေလနောက်ဆောင်ပတ်ကနေစပြီးတော့စစ်ကောင်စီတပ်ဖွဲ့ကနေကိုတိုင်ဥဆောင်ပြီးတော့စစ်ခေါ်နေတယ်လို့ပြောပြကြပါတယ်။နောက်လာမဲ့စစ်မှုထမ်းပါစင်တောင်းတွေကလည်းစစ်တင်တန်းသားတွေကိုကျုံလအသွေးမှာဆူဆောင်းဖို့စစ်ကောင်စီခါကာကွယ်ရေးဝန်ကြီးတေအောင်ဆန်းကပြီးခဲ့တဲ့မေလ20ရက်နေ့မှာညွှန်ကြားထားတဲ့အတွက်လူငယ်တွေကိုစတ်တင်စုဆောင်းနေပြီလို့ချိုက်ထူမျိုးခံသူဦးကပြောပါတယ်။မော်ဒယ်မော်ဒယ်လာကြီးစပြီးသွားတယ်။စပီးနာမည်ကန်ထရီအုပ်ယူလာခဲ့ဆိုင်ရာကိုအဲ့လိုပဲပြောတာ။ညာရင်ခေါ်လာတာမဟုတ်ဘူး။ချုံရတော့လည်းထွက်ပြေးသွားတယ်လို့ပြောတယ်။သူကြလည်းကျမကြီးမကောင်းဘဏ်ညာကိုသနှိပဲကြီးလို့လည်းအစမပြေဘူးပေါ့ကွယ်။ပြီးခဲ့တဲ့မေလနောက်စပါတင်မှာလည်းချိုက်ထူမျိုးမြောက်ပိုင်းတောင်ပိုင်းနဲ့ကောက်ကော်ရက်ွက်တွေပြင်းကြာရှိတဲ့ရက်ွက်တောင်ရက်ွက်ကိုလည်းစစ်ခေါ်စာတွေပို့ဆောင်ထားတယ်လို့သိရပါတယ်။ချိုက်ထူမျိုးပေါ်မှာကပြီးခဲ့တဲ့အပတ်စဉ်နှစ်တင်သားတွေကစစ်မှုထမ်းဆောင်ဖို့လူငယ်တွေကိုလာရောက်ခေါ်ယူခဲ့ပြီးတော့မိနစ်နေရာကစစ်တင်သားကိုပို့ဆောင်ထားတာကိုတော့အတိအကျမသိရသေးဘူးလို့အခြားမျိုးခံသူကဆက်လက်ပြောထားပါဗျ။ဘီလင်ချိုက်ထူနဲ့တထောင်မျိုးနယ်တွေမှာယာအိမ်မှုအောက်ချုပ်ရေးမှုနဲ့စစ်ကောင်စီတရင်ပေတွေကိုချိုက်ထူတော်လာရေးတပ်ဖွဲ့တွေကရှင်းလင်းပြစ်ခတ်နေပေမဲ့လည်းစစ်မှုထမ်းကိစ္စဆောင်ရွက်နေသူတွေရှိနေစေဖြစ်တယ်လို့အချို့ရေးမှုနဲ့နေဆက်နေတဲ့သူကအခုလိုပြောပြထားပါဗျ။ဒီဘုံမှာဆက်ဆံတင်ထားတယ်ဒါပေမဲ့ပြင်မထုတ်ဆိုနေတက်ချာရင်အချို့မူကြီးကအိမ်မအောင်ရှိမနေဘူးလား။ဒါရောက်ရောက်မှတော့မသိဘူး။ဘလို့ဆိုရင်လည်းဆိုရင်ဒီတက်ချုံမျိုးကမိဖတွေကပုံပြီးဆိုရင်လေသူတို့တွေကတော့သွားနေပြက်လာလို့ပြက်သွားလိုက်ချင်းဆက်လိုက်ထုတ်ချလိုက်သွားနေကြတာပဲ။စစ်မှုထမ်းဖို့တဲ့ရွေးချယ်ခံထားရတဲ့ငွေချင်းမတတ်နိုင်တဲ့သူတွေကထွက်ပြေးသိမ်းရှောင်နေရပြီးတော့အချို့မှာကျမရေးချိုးတဲ့အကြောင်းပြချက်နဲ့ညှိနှိုင်းနေကြတယ်လို့သိရပါတယ်ရှင်။မြန်မာနိုင်ငံတဝမ်းမှာရှိတဲ့လူငယ်ပြုပြင်ရေးစခန်းတွေမှာဖမ်းဆီးထိန်းသိမ်းခံထားတဲ့အသက်မပြည့်သေးတဲ့အမျိုးသမီးတွေလူခွင့်ရေးချိုးဖောက်ခံရတယ်လို့အကျဉ်းချခံရတဲ့သူတွေရဲ့မိသားစုဝင်တွေနဲ့နိုင်ငံရဲ့အကျဉ်းသားအရေးဆောင်ကြည့်နေသူတွေကပြောပါတယ်အချင်းနဲ့အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရဲ့ PPNM ရဲ့လက်တော်လေ့လာဆောင်ကြည့်မှုအရရန်ကုန်တိုင်းမှာရှိတဲ့ဗဟန်မျိုးသမီးတင်တဲ့အကြောင်းကော့မူမျိုးသမီးတင်တဲ့အကြောင်းနဲ့ပသိမ်ကြီးမျိုးသမီးလူငယ်တင်တဲ့အကြောင်းတွေမှာအမျိုးသမီးငယ်တွေကိုထိန်းသိမ်းထားရမှာလူခွင့်ရေးချိုးဖောက်မှုတွေရှိနေတယ်လို့ဆိုပါရယ်ဗဟန်မျိုးသမီးထိန်းသိမ်းရေးအကြောင်းမှာမျိုးသမီးတွေအသုံးပြုတဲ့ရေချိုးခဲနဲ့အင်တာတွေကိုလေ့လာဆောင်ကြည့်တဲ့ CCTV တွေတပ်ဆင်ထားတာကြောင့်လိင်ပိုင်းဆိုင်ရာဖိနှိပ်မှုနဲ့အချက်ရစင်မှုတွေခံစားနေရတဲ့အပြင်စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာမလုံခြုံမှုတွေကိုခံစားနေရတယ်လို့ဆိုပါရယ်ဒါအပြင်အပေါ့လေးတွာလာခွင့်တွေကိုလည်းတက်မှတ်ချိန်တွင်းမှာပဲတွာလာခွင့်ရပြီးကျန်တဲ့အချိန်တွေမှာတော့အပေါ့လေးတွာသူတွေကိုဒုံးနဲ့ရိုက်တာထင်းခွဲခိုင်းတာမျက်ပေါက်ခိုင်းတာစတဲ့ပြည်တယ်တွေချမှတ်လေးရှိတယ်လို့ PPNM ဦးဆောင်ကော်မတီဝင်တူဖြစ်သူကိုတိုက်ထွန်းကပြောပါတယ်မတရားဖန်ဆီးထင်းထင်းထားတာလေသူတို့လည်းပဲကလေးငယ်တွေအားလုံးတို့တင်းတင်းကြပ်ကြပ်တဲ့အစာတောင်းနဲ့လုံလောက်တော့ဒါဆောင်ဆောင်မှုမျိုးတွေမရှိဘူးဆိုရင်ဒီကလေးငယ်တွေကအဲ့ဒီရက်ဝန်းတစ်ခုမှာဗောနမိသားစုနဲ့ဝေးတဲ့ရက်ဝန်းတစ်ခုမှာအသက်အရွယ်နဲ့မများတဲ့စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာခံစားမှုတွေကိုပါခံစားနေကြတာဖြစ်တယ်။ဒါကြောင့်မို့လို့လည်းကျွန်တော်တို့အနေနဲ့အချင်းထောင်တွေအတွင်းမှာတစ်ခုကလူငယ်ထင်းထင်းအကြောင်းတွေအတွင်းမှာနိုင်ငံရေးပုံမှန်နဲ့သူတို့ထိန်းသိမ်းထားတဲ့ကလေးငယ်တွေကစိုးသွမ်းလူငယ်တွေမဟုတ်တဲ့အတွက်ကပြုပြင်ပေးစရာဘာအကြောင်းမှမရှိဘူးဗောနော်။အဲ့တော့မိသားစုရင်းဝင်မှာပဲဒီကလေးငယ်တွေကိုနည်းနည်းထွေးထွေးနဲ့ရှိနေဖို့အတွက်ပြန်လည်ပို့ဆောင်ပေးဖို့ပဲကျွန်တော်ကတော့ပြောကြားချင်ပါတယ်ဗျ။ကော်မူမျိုးသမီးထင်းသေးရေးစခဲမှာလည်းအပြုတ်ဖော်ဝင်ကာစမျိုးသမီးငယ်တချို့ကိုအမျိုးသမီးလှစင်သုံးပစ္စည်းတွေလုံလောက်စွာထောက်ပံ့တာတွေမရှိဘူးလို့ဆိုပါရယ်။ဒါအပြင်ပသိမ်ကြီးမျိုးသမီးတင်တဲ့အကြောင်းမှာတော့နယ်ဝေးကမိသားစုဝင်တွေပါဆင်မပို့နိုင်တဲ့အချင်းသူတွေကိုအချင်းဦးစီးဌာနကပဲဟင်းနဲ့ထမင်းကိုပဲနေ့စဉ်ကျွေးနေပြီးအထက်လူကြီးတွေစောင့်ကြည့်တဲ့ရက်တွေမှာတော့ကျဲဥဟင်းစီစဉ်ပေးတယ်လို့ဆိုပါရယ်။ဒီတင်တဲ့အကြောင်းသုံးချောင်းမှာထင်းသိမ်းခံထားရတဲ့မျိုးသမီးငယ်တွေဟာအာဟာရလုံလုံလောက်လောက်မရကြသလိုပွေးဝဲရာနာတွေဖြစ်နေကြပြီးလုံလောက်တဲ့စေကူတာခွင့်လည်းမရကြဘူးလို့အချင်းသူမိသားစုဝင်တွေကပြောပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။